ယနေ့သာသနာတော်နှစ်2554ခုနှစ်ဝါကောင်လပြည့်ကျော်8ရက်2010ပြည့်နှစ်9လပိုင်း2ရက်နေ့ညကျေးဇူးတော်ရှင်ဧကမဘန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးဤတရားဌာနရန်ကုန်တိုင်းသင်္ကန်းကျွန်းမြို့နယ်နင်းစီကုန်းရပ်ကွက်စကိုင်းစာတင်တိုက်အတွင်ရှိဓမ္မပူဇနီယနေရာဌာန၌စကိုင်းစာတင်တိုက်ကြီးဤဦးစီးဗရဏနာယကနိုင်ငံတော်သံဃမဟာနာယကဒုတိယဥက္ကဋ္ဌဧကမဘန္ဒိတဗဒန္ဒဓမ္မနန္ဒဤ85နှစ်မြောက်စေယတုမွေးနေ့အကျိုးဓမ္မပူဇနီယအခါကာလပထမညနိုင်တရားတော်နာကြွရောက်တော်မူလာကြကုန်သောယောဂီသူတော်စင်များအလုံးစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနာလဲနာနိုင်ကြပါစီနာတဲ့အတိုင်းလဲသိကြပါစီသိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်စသိမ့်အောင်ကြင်ကြံကြိုးကုပ်ပွားများအားထုတ်နိုင်ကြပါစီလို့ရှင်းဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံအင်းကျေးဇူးရှင်များဖြစ်ကြသောသစ္စာလေးပါးမြတ်တရားတော်တို့ကိုဆရာမကူတယံဘူညံတော်မြတ်ဖြင့်ကိုရတိုင်အကျွင့်မဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတဝဝေနိယအပေါင်းတို့အားသစ္စာရေအေးအမြိုက်စေတော်တို့ကိုတိုက်ကြွတော်မူပြီးထသောမဟာကရုဏာတော်ရှင်ဘုဂံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မံတရားတော်မြတ်တို့ဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤအဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2554ခုနှစ်တိုင်တိုင်အတော်ရှိတည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်စောင့်ရှောက်တော်မူလာကြကုန်သောတန်ခမ်းတန်ဃာတော်မြတ်အပေါင်းတို့ဤဂုံတော်ကျေးဇူးတော်နှင့်တကားဥစဉ်အားဤသစ္စာလေးပါးမြတ်တရားတော်တို့ကိုကိုယ်တိုင်လဲနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလဲယခုကဲ့သို့တဖန်ပြန်လဲဟောပြောညွှန်ကြားပြသနိုင်အောင်နိပေလံပြသွန်သင်ဆုံးမပေးတော်မူခဲ့ကြသောဘဝတစ်ပါးသို့ကွယ်လွန်အနိစ္စရောက်သွားကြပြီဖြစ်သောမွေးသဖခင်ကျေးဇူးရှင်နှင့်မွေသမီးခင်ကျေးဇူးရှင်ကြီးတို့၏ဂုံကျေးဇူးဆရာသခင်ဖြစ်တော်မူသောကျေးဇူးတော်ရှင်ဧကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီး၏သီလဂုံတမာတိဂုံပညာဂုံတို့အားပူဇော်သောအဖြစ်၎င်းကျေးဇူးဆတ်သောအဖြစ်၎င်းဦးဇင်းဤမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတို့အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ဟောကြားသွားမှာဖြစ်ပါတယ်အာလုံးသောသူတော်ကောင်းအပေါင်းတို့လည်းမိမိတို့ရဲ့မမေ့မလျော့မဘော့ဆတ်သောတတိမလျော့သောဇွဲလုံးလကိုလက်ကင်ထားပြီးတော့သာသနာနဲ့ကြုံတွေ့ gain မှာအဓိသီလအဓိစိတ်တအဓိပညာဆိုတဲ့သာသနာတော်ရဲ့အနှစ်သာရတွေကိုကိုယ်တိုင်သုံးဆောင်ခံစားနိုင်အောင်ကြိုးစားကြပါလို့အားလုံးလေးစားစွာနဲ့ပဲတိုက်တွန်းပါတယ်နော်ဘဝသောတန်သစေဘုံတော်ဒိဏောလောကံတကူဝိတုဣတေနသစ္စာဝိဇေနတုဋ္ဌိ
Andrayoka-dong-tattha-de-hotu Idina-desa-vase-na-andrayoka-dong-tattha-de-hotu Yari-tanti-gamo-me-goh Maukho-sis-santi-kan-thukhan Idina-desa-vase-na-andrayoka-dong-tattha-de-hotu Thang-go-se-de-na-kan-ta-roh Pong-yek-do-an-no-dro Idina-desa-vase-na-thuti Andrayoka-dong-tattha-de-hotu Dali-udhinu Palimbwema Nau-ngu-amye-tong-tua-bu Si-sen-si Malay-sura Buddha-dama-thang-ga-i-gong-do-ri-go Ayong-byu-tis-sa-so-bi-do Loka-thik-ku-tu-ra-un-ya-ya Muyen-sa-ga-ro-udhinu Shema Kabina, Kabina Menyi Piyamu Phubo Lare Kha Amitan Yezita Ne Myeji Pai Ne Lu Shem Kabina Shem Kabina Ma Phyekhe Menyi Kabina Bo Tissa Sogere Zaga Tung Khun Sare Maro Edena Tissa Vizena Gamana Me Dhamay Zadi Dhamay Zadu Ngadware Lam Shang Tan Vazi Dilo Sur Tua rali wo biang biang biro andraya kadung datta dihodu, no? Bawa do dan dasi budo, tino lo gandagu widu. Ya so abya sih kurom ya jidi. Bawa ayi ayi engu kum yau bipi. Loka tombago, loka asongu timian dudi, akeyui pinya an. Iman gando desa dagajau. Tethenodhi Yandu ngaba bema kinweja vase gondadi Yari dhandikamo mego Maukho sesandikan dukhan Megin shibadhi Loka ma lumyao jau amma ekam shi Nibandhi le chan Sinye apangdu ma lumyao ya chanda amma shi Akeyue Pinyaan Mankanto Tissa Daga Jau Tethenodhi Yandu Ngaba Bhima Kinwe Jaba Zikongdari Thangko Se Deina Kandaro Thangko Thangaro Shintu Miyadodhi Loka Andre Apangduma Kumyao Bhi Pichya Gong Yi Loka dharu dwe ponye kheddo anoutaro loka dharu dwe kudu kaumuru saibyo ya leya miyegaon ahmam shijya gong yi. Iman gandho tisa daga jang te tindodhi yandu ngaba bhima amyang kinwe jaba zi gong dari. Hala? Nale huzendu naupai ma sa si bhiro. Ini dham si gaya devu doa siku pao da thalo da. No? Ero sa si bhiro. Talim Phuen Naim Phuen Naim Dagaari Ne Vahim Bhi Thisa So Bhiro Loka Dhiku Thurao Nyayao Medha Ne Manayin Thisa Ne Kaima Yama Bho No? Dabha Bho Dhe No? Ke Gaomi Ero Sama Dini Sakai Satinda Ji Ebrana Nayaka Siyaro Bhiya Ji I Sinyadu Mwini No? Dita Ma Bwero Yitalu Da Palaya Daba Dikero Bwero Pate Sura Amitan Yain Zain Ne Abhiu Mubhye Bhai Ero, Sero Phyaji Soin, Lola Bhabi, no? Ero, Lagain Satin Dai Ji, Brana Nayaka Sero Phyaji, Konasai Ngane Bji, Sinyadu, Mwini, Bji, Udhinu. Lagain Satin Dai Ji, Ma, Layao Bhi, Deya Ho Kuen Yara, Atuwe, Wanle Dabare, Kongle, Yubare, Da, Asin, Ukhe, Meinda. Naudo Ji Ga, Udhinu Gu, Chi Miao Lu, Menti Ma, La Ho, Mingu, Ngabe, Bhe, Na, Sobhi, Sero, Bhe, Lai Lu, Da, Di, La, Bhi, Do. Hokun yad. Ero Satinda Jiri ma Samwari Thin An Chema Nijare Satinda Yahan Thangari Gule Udhinuwa Alonti Yabe Aale Chabare Kung Le Yubare Wan Le Thabare Pajong Le Udhinuwa Satin Jemi Yagibam Tadana Bhaune Yau Bigreya Balemo Dellara Kuchin Thibaba Ero Sabiri Thin An Chema Nire Phyashin Kung Nori Gu Thin An Nijare Pukuri Dwe Thule Lizabare Udu Bengala Samadha do Balimo Pali do Mayu naimo Balu mayu naimo Lisa lun lu mayu
Bali roji dia, biasa yang korang biasa korang, hoja gede, nukapan, tori, pcete dua. Udu mengelam, mabi gelam, bi gelam, ne, yuama. No, biasa yang gondori gu, leza lulu, wane mabe tabi do. Miamalu hoame luri gu, miamalu hobi nijim cemari. Erat disabi di tengah nijar ebo guri gu, cijim bi, udine gu, tuwe wane tabare. Raja, sekarang saat ini jima dia lah hoya dah, naunaji uin naga biodo lupe. Tiup bidua ayam yang itu lupa ni, no? Ero, dalam siaro tanggal orang tu biar dia, biar biro a. Berana naya siaro jima sahih tanggal orang tu biar biar alunga, biar biro i beri jadi, mabih zoom jau, mayun cuchu, tingsau nama si gayin, biubian beja ba, semua beja ba, sura beli moga ni, anu nyu, tamba mari, shouta mari, ero dekat rumah bau dua le. Uzin biar aku, langsung aman ya lu, majuane. Kau banyak ne, kurang sizi bima. Nale dure, memian bima. Yang jijah bah, sudah dalih biar jenih, no? Ado, kini eri sabor. Dari ale, sienna wasian ro, biar jia cimiau lu, muzio sian ro, buanin tu bentek ya. Buat dua yura ro, mau umya yura abira, no? Erah senja wasya roh iya melalui om fony, tapi dua muzio bam am dah. Senja roh convocation hall ni, tapi roh ni betam aku faya. Erah tapi roh ede roh ni ni berlabi aji, duga abis aga mengonli bali awarali pi om lu biar aku. Erah dah mampi biar aji ni suruh, mau buat, mampi aku biar, ni biar aku biar am, mampi dah mampi biar suruh. Kole, mampi dah kau dek he buat convocation aga zakali ribo, no? Tiga ribu buat deku. Jaga bubar. Tapi memerik buaya ulah dua matau mau, no? Beri beri lagi, pokoknya beri buaya mahuk dia dua matau, no? Pasang leh suatu je, no? Jauh lah milik di bawah biolu mabilu, no? Buaya sura thaydan leh luka bima dua tauma, ero, no? Era lego biobi do kulah saatin dai, no? Ero biro soyi nane udengah caitu siaro biaji desene deboya. Dua orang beli barang, si boleh ni dong gue bau tarik guruji lu beli kuat, no? Satu boleh ya, jadi usia lo iu, puni dia beli lo sahaja lagi macam hoa me, yang terteri teri me, macam mana gua, macam jilu ba, ngamen katali tu boleh beli me, dah lalu sahaja lagi hoa lagi, sahbian boleh hoa lagi teri beli pesan, solo, papa beli tu cha beli lagi kau beli lo, mac beli lo, aku beli model la de, me dua macam solo sahul dan sahulan. Turun lima, bandi do beku, ikan, okan naik doa, tuhipri puri di, tabawe, no? Batika warga acakat hamal labade, dalam seroi syarat apa, kusyarat apa, mau dojani dari biolu, tu mengelar sari songpa dari teni mem, dabu, no? Seroi biolai dah, bandi do beku, penyasi do yahan tamani di de. Ekan okan nejawa. Periyadi sabi dugu sen anjama yui. Dwe peripurendi periyad peribad dihudo acin napyarugu cin saundo mu'i. Kena? Pinyasiha periyadi gu ten amare. Ten ambiye balole. Periyad peribad acin napyarugu cin. Tama pinyasi. Senarai. Kami, elok, udah ya, dini tiada kaum singgu. Dah, dini semua macam ni macam, naya lomu di kaum sing dekure ni home. Tiada kaum singgu, ekra mabare salupitat. Ye ye, bare. Saatin lagi, no? Pernah tu pernah dia ni elok, sa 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 ni, kune madui je, madui dui lah. Madui je macam la, sau jau lupa, tu mungkin la lupa. Sa je amat madam je ni. Ero, aku mampir mana dua lalu, no? Sah sura bahkora le, no? Ekrari ye tarai sa, ekrama barai sa, udu mengla loga ma sau namiumin, mana no? Eh? Jibi. Mujur siapa, no? Luai ni le, semua orang mujur.
Tu mengala miena biora, no? Ekra re yita resa. Ekra, yama ekra, teyo ekra, engle ekra, korea ekra, japan ekra, ekra ekra ekra, ekra re yita resa. No? No bale? Ekra mabare sa. Sa namyoshi. Eri sari ha balopu. Disari go thin yadale, payadale, mayadale, me ye. Balopshim le. Hoge bude. Time a mapshile, yadanam shu kuakupshi edabo. No? Eri sari go thin a pinya lojin luba. Sari dena? Don't sat up below me. Pinya tapi lalu bumi. Tapi yang buat ni tu begini mah biok ni. Aku buat yure convocation sura anabana ni dah menu pinya tapi lalu biok lagi dah boh. Tergelar pinya tak dah lugu sulu mian tu. Dan nama aje sembjam. Nau sahul ibu boleh season sih. Pinya tapi lalu menu gu cawangan ni buat bi lagi. Pinya tapi dua ye dah udah tu convocation test sengah. Sejada mati atau semua agak boleh zaga. Ni leh ni, sejarah uzin waktu ikhlas malah, baru ikhlas tu, solo lo ikhlas. Thalai do, no? Cao ma tempo jenian, tak kedua sura, cao nari, ane ne ya ya kat deda, linga cao cao tak tahu boleh. Uzin tu meja tak kurai ringu, cao dar ngarau lau siwal. Ero, air tema tempo ang lobo sura, tak malu, nilan nalan masih, tak cao ang lobo daya, tak sura ya, nalan masih, dah sejarah di bosu. Ero sehari ni yang ni awak tu mengelak malu le, tapi doa orang loh yang pemain. Kan kau orang supaya lagi doa tak doa macam tu dia siapa sih? No, tapi lecet je amade. Ero sehari labiore, mengaku boleh boleh ya bi no, okay sehari, boleh ya bi mengbalum le. Apa sih dia sih? I don't know. No, boleh orang ya doa bi balum le, macam tu. Oh, menengah ni, minggu ngah, ada apa biola ya bu, kuar. Saatin lo boleh ya dua rapsi bazi de, boleh ya bu saatin nama pi bazi ni. Saatin aji mana, di tengah biola, maji lele nau malas ini apa? Siapa? Boleh ya bu saatin lo ngapa mau bila, mau bila, balu lulu apa mesti? Boleh ikan bila, yang cha ni, lulu kan ni yang si, no? Siapa? Kalau biola hot dalam tren, di luar dah leh hot dalam tren. Betul, luar dah mah akau mungkin buaya ini kami yang cah ni luaran leh yang pin. Kalau buaya bu sahdena, u sahdena ka, no seorang dengan orang sendiri ada piha, tapi kalau ya ke depan nyali, miahui biji macam mana, no? Tuh apa dah lah? Mem buaya bu sahdena, u kalau buaya bi balu sama mesti lo. Ero. Saatin le sura, boleh ya bu mubu kuare, pinya tapu dina, pada bu dina? Ero, umma biaya menu ku boleh maji bela bi pinya tapi lu biara. Ero pinya tapi, pinya sih pi ang juzah, malai, pada? Pinya ram men tapi de. Loga lere dwaro di pinya daji ha convocation ma bwere degree re yu tha bi bi alwe le pyo ma kwa me tak ka do chang da lan ma mu le ni de ye mu le lo lu ria kaw o chang da mu le ni de bdu ma ma pyo u de ba ma athin the sia le ma shi u de da mae bwe ya pinya daji ti yaw mu le ni de so ro tin do ba u ma la a sin pye ba u ma la Eh, orang biasa kata, pinya tak bibi, pinya sih sih awang sura. Macam ekrane sari tin bibi de, ekrama barre sari pada awang. Macam loga dego, kuma sema, ngarbe macam mujo awang nara. Dah mudah macam la mujo sura boleh kanara, sehari di lime. Siapa? Macam mujo awang nara, loga pasau dua pasau de, ekrama barre sari pada ma pinya sih de. Do di ne di sari panai dah, mabih di bawah. Loka ngah pini dah, pinjari, teni dah, mabih di bawah. Udu bengla pinjat ten seba. Siapa? Sapa seba? Jina lah.
Lokaga pinya alungu, ekraga, madamate naimu guangarabaya. Ekra pata yone satabi mimatene. Along three gigi tabu luvare. Vaya laraha, locare, simbu dwe. Let to predicate locarego, tuabu, lemma, pila yung meshi vade, coco go, hola vimatemane. MAMSE, BABSE, PhD, UJIU. Ekra beta dide. Ekra mapare sasiu. မြောက်တယ်အဲ့တော့မင်းလောကထဲမှာပညာရှိဖြစ်အောင်မင်းတတ်ထားတဲ့ပညာတွေနဲ့ပြောတာဆိုတာလဲပညာရှိပြီးသားပါစေတွားတာလာတာလဲပညာရှိပြီးသားပါစေကျန်တာစီတာလဲပညာရှိပြီးသားပါစေကွာတဲ့ပညာရှိရဲ့အပြောပညာရှိရဲ့အကျံပညာရှိရဲ့အပြုံမြူဖြစ်အောင်ငါတပည့်တင်တော်ရှင်းလား ပညာတတ်ပြီးရင်ဘာဖြစ်အောင်လို့ပညာရှိကိုယ်ပိုင်ပညာရှိဆိုတာတတ်ထားတဲ့ပညာကိုလောကမှာဘယ်နေရာဘယ်လိုသုံးရမယ်ဘယ်စကားဘယ်လိုပြောရမယ်ကြာကြာနာနာလက်တွေ့ကြာကြာလောကဖတ်စာနဲ့အံဝင်ခွင့်ကြဖတ်တတ်မှပညာရှိရှင်းတယ်နော်ရှင်းပါရဲ့အဲ့တော့ ငါတပဲတဲ့မင်းအခရာနဲ့စာတွေသင်ပြီးပြီအခရာမပါတဲ့စာဖတ်ချီအောင်လို့ဆရာကပြောလိုက်အခုမှမင်းလောကထဲကိုစရောက်မှာတဲ့ဒါမူဂျိုပြီးသွားတာတက်ကတူဘွဲရတယ်ဆိုတာသင်စရာကုန်သွားပြီဆိုတာအခရာကုန်သွားတာကွာတဲ့အခရာမပါတဲ့စာအခုမှစဖတ်မှာတဲ့ရှင်းလားရှင်းပါရဲ့ဟုတ်စာသင်တာဘာလို့ဟုတ်ပညာတတ်ဖို့ပညာတတ်ပြီးရင် ပညာရှိဖြစ်အောင်လုပ်ရမယ်ပညာရှိပြီးရင်မင်းပညာရှင်ဖြစ်ပါစေမင်းပညာတွေမင်းနာမှာသေးမနေစေနဲ့တဲ့ရှင်ယဟန်နဲ့တေယဟန်လေဟမ်ဘိက္ခုငါရှင်ယဟန်တို့မပြောဘူးလားငါရှင်တို့ဆိုတာကရှင်းနေတဲ့ယဟန် ရှင်းနေတဲ့ယဟန်ဆိုတာဘာခေါ်လဲဘုရားရဲ့အဆုံးအမတိုင်းသီလသမာဓိပညာတို့ကိုကြင့်ကြံနေတာကိုရှင်ယဟန်ရှင်းလားသဘောပေါက်သလားပေါက်ပါပါဘုရားအဲ့ဒါအရေးကြီးတယ်နော်ရှင်ယဟန်နဲ့သေယဟန်ဘုရားရှင်ရဲ့အဆုံးအမတွေကိုဒါမှမဟုတ်လို့တန်ခေါ်စေတိန်နာကန္တာရောဟင်လောကကကူးမြောက်နိုင်အောင်တန်ခါတော်ရှင်သူမြတ်တွေအမထုတ်ကြဘူးလား ပုံရခေတ္တအနုတ္တရောလောကကကူးမြောက်နိုင်ဖို့အဓိသီလအဓိစိတ်ဓာအဓိပညာတွေအားထုတ်နေကြမှာသံဃာအဲ့ဒီသံဃာမှလောကရဲ့ကောင်းမှုလို့စိုက်ပျိုးရလဲရမြေကောင်းဣဒိနာသစ္စာဝိဇေနအန္တရာယောကဒုံတ္ထာတိဟောတုဟုတ်ကလားရှင်းရလားရှင်းပါရဲ့အဲ့တော့ဘုရားရဲ့အဆုံးအမဝိနည်းတော်ပညာတော်သိက္ခာတော်တစ်ခုခုကို โอ้ตะหลอกကလေးเนี่ยบ่มาผิดบ่กูว่าโลตึกขาတော့ตะคู่กูอานาတော့กูล้นจิ้วไล่ตาเนี่ยเตยะดาทุกข์อัปปะเปปาสิกอัปปะเปไม่ပြောบ่เนี่ยเอ๊ะอัปปะเตเตเลยเว้ยสู้บ่มาเถิ่มแม่เมนปิゅยินพญาสกาโหบ่มาเถิ่มแม่เมนปิゅดาเว้ยพญาโหบ่มาเถิ่มแม่เมนปิゅยินเตยาโหบ่มาเถิ่มแม่เมนปิゅดาเว้ยเตยาโหบ่มาเถิ่มแม่เมนปิゅดาเนี่ยตังกาโหบ่มาเถิ่มแม่เมนปิゅบี้ดาผิดตัวไปเตยะฮันดีฮันเตยตัวไป တက်မောင်းပေါ့ရှင်းလားရှင်းပါပြီသဘောပေါက်သလားပေါက်ပါပြီအဲ့တော့ပညာရှင်ဖြစ်ပါစေတဲ့မင်းတတ်ထားတဲ့လောကဖတ်ထားတဲ့စာတွေသိထားတဲ့ပညာတွေအခရာပါတဲ့စာရောအခရာမပါတဲ့စာတကယ်လောကထဲမှာနှဖူးတွေ့ဒူးတွေ့တွေ့ရတာမှအဲ့ဒါအခရာမပါတဲ့စာအခရာတော့ဖတ်တတ်ရုံနဲ့ပညာတတ်ပြီမထင်ပါနဲ့ ရှင်းလားရှင်းပါပြီသဘောပေါက်သလားပေါက်ပါပြီအဲ့ခရာမပါတဲ့စာတွေအများကြီးဖတ်เสียကြံသေးတယ်အများကြီးသိเสียကြံသေးတယ်လောကပရိယေတွေသင်ယူเสียတွေအများကြီးရှိသေးတယ်တက္ကသိုလ်ကပြီးလာတယ်ဆိုတာမူဂျိုအောင်တာပါလောကတဲ့ဆင်းဖို့အတွက်လက်တွေ့ပရဒီကယ်တွေကိုဆင်းဖို့စာတွေ့အောင်ပြီးပြီပရဒီကယ်အောင်အောင်ဘဝတစ်လျှောက်လုံးရုံးရကံရအောင် ခုမှဘဝစမှာကိုသူတို့ကလမ်းဆုံးနေဘွဲ့ရပြီဘာလို့မသိတော့ဘူးလမ်းဆုံးနေရှင်းလားဒါမှမဟုတ်စာသင်လို့ဘွဲ့ရသွားတာဖြစ်ပါစေ
เว้ยยาวุสาธินาโรพี่สาธินาโมกงจ้าจีดีนอกกะทอกปั้นเลยอ่ะอะตะเน่มะกงกูสาธินาสามวยอ่องพี่อ่ะมาสาตั่นอ่องเตยอ่ะมาสาธินาดาวเอ้อถูอ่องลุสู่กงอยู่เว้ยลุไปลุกงว่าดาตะมิวโดดอมแจ้วโดละเบดอมมากงอยู่บ่คันแกวไฉ่ซ้องอ่ะย่องอเมรันนี่แหละดาแม้กงอยู่เสียมะรู้อะลุ่งเนี่ยตะติเปียวโหลชินล่ะชินครับพี่สาวงว่าปฐมะ ญาติอ่องท่าดาส่วนตาวันอสิทธิ์ต้องปกโกเว้ยโลกะตัวเปลี่ยนไปซะปัญญาရှိอ่ะนี่บาเพียปัญญาရှင်เมษีอ่ะนี่ปัญญานี่กูอะเหมียวกูซี้ซินตั้วอ่องลุซ้ํามากว่าเด้อุซินโดมันเลตักตูมา 91 ကိုမိုကိရှိမှာပါမောက္ခယောကြီးပြောလိုက်တဲ့စကားတော့လေဒီစံကြရမန်မင်းတို့ဟာဒီနေ့ကစပြီးလူကြီးလူကောင်းတွေဖြစ်သွားကြပြီဒါကြောင့်တက္ကသိုလ်ကဘွဲရသွားကြတဲ့ပုံကိုယ်တွေပြီးဘွဲရပညာတတ်တို့ရဲ့အပြောဆိုအပြုအမူအနေထိုင်အကြံစီနဲ့လောကအကျိုးကိုရွတ်တယ်ဘူးကြမန်းလေးတက္ကသိုလ်ဘွဲရကြီးလမ်းဘေးမူလဲနေတယ် လမ်းမန်းလေးတက္ကသိုလ်ဘွဲရကြီးကလူလိန်ကြီးဖြစ်နေတယ်မန်းလေးတက္ကသိုလ်ဘွဲရကြီးကလူယုံမာကြီးဖြစ်နေတယ်ဆိုရင်ရှင်းလားရှင်းပါတယ်အဲ့ဒါငါတို့ကြောင်းတော်ကြီးကိုလည်းမဲသိခါကြရကြမယ်ပညာရှိတွေကိုလည်းစော်ကားရကြမယ်တဲ့ငါရှင်တို့ဆိုပြီးတော့ဒါမှလိုက်တယ်ဒါကြောင့်အဲ့ဒါလေးကိုဦးဇင်းတို့ ကွန်ဘိုကေးရှင်းမှာဒါလေးဩဝါဒဩဝါဒလို့မဆိုပါဘူးเนาะကျောင်းနေဘက်စာသင်ဘက်အချင်းချင်းကိုမျှဝေပေးခဲ့ပါတယ်အခုလဲဒါစာသင်တိုက်ကြီးမှာဒီစကားကိုမျှဝေပေးရင်းနဲ့ဒီထက်ပိုပြီးမျှဝေချင်တာကကျောင်းကဘွဲ့ရယုံဟာအက္ခရာကုံယုံပဲရှိပါသေးတယ်အက္ခရာသင်တန်ယုံပဲရှိပါသေးတယ်အက္ခရာကုံအောင်တော့ဘာမှမသင်နိုင်ဘူးဟမ်အက္ခရာမျိုးစုံမရှိဘူးလားရှိပါသေးတယ်အဲအင်္ဂလိပ်အက္ခရာ ဂျပန်အက္ခရာတရုတ်အက္ခရာကိုရီးယားအက္ခရာဘာလိအက္ခရာမြန်မာအက္ခရာရှင်းလားရှင်းပါတယ်ဒါတော့အက္ခရာဖတ်တတ်ယုံနဲ့အကုန်သိပြီပြောလို့မရပါဘူးလောကဖတ်စာအက္ခရာမပါတဲ့စာဒါသိအရေးကြီးတယ်လောကထဲမှာရင်ဆိုင်တော့အက္ခရာနဲ့ရင်ဆိုင်ရမှာလားအက္ခရာမပါတဲ့စာနဲ့ရင်ဆိုင်ရမှာလားလာမယ်အဲ့ဒီမှာဝတ္ထုစာနော် ญาติสาวพี่น้องชินกุรุมญาติจีตาวุฒิปิเสดวงจ้องดอมาตะรินต้องนี่โดบะหงสะโซบิ่ดกันถาลีตะบุฮ้อเดนัวจ้องตาปะมาปิ่บิ่ดพาปะมาปิ่บอะริกันถาลีโกบะดุจ้องปิ่บฮ้อล่ะเลยโซดตาวุฒิมิ้วกะตะเงเจนเนี่ยวเนาะตาวุฒิมิ้วอะตะเงเจนเนี่ยว တို့ကိုအကြောင်းပြုပြီးဖြစ်လာတဲ့ဒေသနာဒီနေ့ဟောမယ်ဒေသနာเนาะဓမ္မပရပါဠိတော်ကြီးမှာယမကဝက်เนาะ14ခုမြောက်ဂါထာဂါထာ19 20မှာရှိပါတယ်အဲ့တော့တငယ်ချင်းနှစ်ယောက်ဘုရားရှင်ကိုရောမြတ်ကြီးတရားဟောတဲ့တရားပွဲကိုတရားသွားနာကြ တရားသွားနာကြတော့တရားနာရင်းနဲ့ဘုရားရှင်ကိုရောမြတ်ကြီးသည်တရားဟောတဲ့ခါဒါနာကထာသီလကထာသက်ကခရမက်ကခရာဆိုပြီးတော့အစင်လိုက်ဟောပါတယ်အဲ့ဒီတရားတော်တွေနာပြီးတော့သူတို့စိတ်ထဲမှာတရားတွေသက်ဝင်ယုံကြည်လာပြီးတော့ဩလောကထဲမှာနေရတာအချင်းနေပါလားငါတို့ကမသိလို့ကာမဂုဏ်နဲ့ပြောနေတာတကယ်တော့ကာမဂုဏ်အာယုန်တွေဆိုတာမြဲတဲ့တရားတွေလားမမြဲတဲ့တရားတွေ တော့ဟုတ်เนาะတရားဒီနားတယ်သာရုခေါ်ပြီးပြန်လို့ရတယ်မမြဲဘူးသိရင်ဘာလို့လိုက်နေသေးတော့เนาะမမြဲတာရှုကြဆိုရင်ဇလန်းပြတ်တယ်တလုံးနဲ့အပိုင်သိလဲပြီးရှင်းလားရှင်းပါအက္ခရာတလုံးနဲ့ကိုဆောင်းထားအက္ခရာမပါတဲ့စာအပြည့်အဝဖတ်တတ်ရင်အနိစ္စတလုံးနဲ့ဖတ်လဲပြီးသွားပြီဟင်အက္ခရာကဆိုတယ်အနိစ္စ အဲ့ခဏပါလေအရာထဲပြောတော့ဘယ်လိုပြောမမြဲဘူးအရာစကားနဲ့ပြောစမ်းဒါအရာသားတွေဟောတာဥစ္စာအရာသားစကားပြောမှာပေါ့ဟမ်
Ekrama yetara anisa. A yazagana bioy. Eight the loner sound of baby. Ella Ekrama barasari, go shop paddle. Yo, Miela Mayola. Nan. Tadami. Sise Osa. Yaru Gonde. Pueru Gondu. Pinya Dhamma, Pinya Shido, Pinya Shima, Pinya Shendo, Mata. Shena? Bandido Beku Ekan Ogan Nedua, the cool order out than you did. Erabale, Priya di Dalana within it. Twe Paribu ready. No? Priya Pariba Napiago Chinsong. Shena? Priya Sura could go teach her at the yard to Miao Bianbio Biani, the valley. Priya, any pure than Kulechin, to Miao Lechin City. Hokala. To me, that the Agudo, Macauno, a moo, the Halepio Biani, the Dabria. Ekiari Sony, my Priya Mohu. Shena? The Bob Bogala? Eh, Longama, Agudo Pia on Balloon Name, Kudo Pia on Balloon Name, that Longa would then be in it, Priya. Go and let Agudo appear on Chine. Bariba Chilla. The poor Bogala. Eh, Bariya, Bariba, so I'm just seeing him. Maybe you're yet that I don't want to my Bariba Mohu. Eh? Bariya, Bariya, so rather the Kanasa Oji Papi or Dodo and my Bariya Mohu. Yado Yaboli? No, Naya Lone Yam, my boy. Chilla. Ekrama Babe or Yamla. Mayao, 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 Ekra would do it. I'm a damn mutar, so do I be okay with that. Shinano? Come. And of yes, I'm Yashin Guromia, the Yarogu, nah, Pido, Loka, a chunk to root teetware, damo, tain no loka and the goo we do. Yashin Guromia, the Loka go, a song pew with a boko. Loka, thumbago, a consent theme me that boko. Imangan or this other guy of Yandungaba, Bema, Kingwe Java, the Gondri. Never this has with me. No, I go to Vienna, so my dinner doing like a virus or a war. Bowsama see a little. Shinra? Okay, call me. No? This son, long as they go, this song. I don't pay out the Yazanga, go Jesugo, or go Tibo, Lo Amaloa. Eh, Midan and Manai and this Sama, Nainoma, Mabune. No? Yashi, this are Lenaji told them of him. Jinadala? Okay, call me, Ta at a divine. Edo G. Yazo Vyashin Guromia G. That would be said to one John Oma, Kulu, where they are already horned at Kite, Pangajin, Nayout, the Agona. Nayouts alone, where then ye lend ye say to go do net, the Anajare? Priya Dibo. No? Piatangasa, the Anagare, through Piata, Piashi, to a Sapat. Sapabi Bianare, Logare Bian Pachile. Ekram Mabare Sari Pachile. Obino? Now, what do you mean? Oh, now die the lace out of window tail. If I die, they just say they may look. Oh, the chain one did I delay at the pay? A cool of a beaver. Then it has only at Aquas here. Eh? Mabiaula. Oh, you mean the other Ducala Ducala? See another la. How did not the tail you come see who did all a little near? See no? ဟာဒီနာတကမိုင်းလည်းမရှိဘူးသူတို့အချင်းချင်းပြောလာဟာတငယ်ငါတငယ်ချင်းတွေလည်းသိတာများလာပြီဩအနေစလောကဖတ်စာကြီးအခရာမပါနဲ့စာတွေဖတ်လာကြရှင်းလားရှင်းပါပြီဘုရားထံမှာတရားနာတရားနာပြီးပြန်လာနှလုံးသွင်းတော့ဩလောကထဲမှာဘယ်လိုမှပျော်စရာအကြောင်းရှိဘူးလောကကြီးကမြဲသလားမမြဲဘူးလားမြဲပါဘူးချမ်းသာသလားဆင်းရဲသလားဆင်းရဲပါဘူးအဆိုးရသလားမရဘူးလားမရပါဘူးကိုယ်ပိုင်တဲ့တရားလားမပိုင်တဲ့တရားလား ดาเล่โกเย็นแท้มาณလုံးသားแท้มาเก้งล่ะတော့ตังเงินเนี่ยเอาลงตอบไปตังเงินเนี่ยงาတော့อาจารย์ชื่อเลยกว่ากามกุญอายุนี่อกုံซ้นหลบไปพญาธรรมมางาติงงานหมดတော့มั้ยหาเม้มาหมอบุงาแล้วหมดมาเนาะเนี่ยเอาสิทธิ์ตูโกดูพญาธรรมทวบไปติงงานหมดจ้ะเอาบ่ดิไปเสดวงเจ้ามาติงงานหมดพี่รอพญาရှင်เล็ดแท้กะพญาชื่อเซนกาละกะพญาปัญญาท้าเกเรไดบ่นี่คู่เล็ดดาดิปัญญาเฉ็ดกะชื่อนี่เซตีนี่เซบ่ยะหันหมดไปงาวะ
อุปเสสยาในดีสยาเนี่ยเก่งกว่าลูกไม่เอาเอรองาวาใจใดในดีสยาเนี่ยจริงจังพี่ดอกเจดวงเจ้ามาเป็นนี่เลยจ้ะในพี่ดอกงาวาปีเดียขาจ้ะเราตั้งเงี้ยเนี่ยเอาลูกพยาธันตัวงาวาปีลูกตระเรียนจดเดียขาพยาวกรอพี่ดอกเสียนพยาในพี่ดอกงาวาใจใดในดีสยาเนี่ย ยังบอกว่ากูดีสุดในที่จะต้นเต็มสมมาบีนี่ไทยนี่เปลี่ยนนี่โซนี่ตัวนี้ล้านนี่เด็กขี้อ่ะฮัลโหลวินี่เดินนารอรีกงลงที่พี่รอรู้เต็มพี่บ้าบีเอรองาวาพี่เต็มพี่เด็ดด้วยพี่อะไรพี่รอรู้ตาดนารอด้วยพิวยันอะมุกเกย์ซารู้สมมาเป็นดนารอมัวพี่ดาวยูจินะมาลุจินะ กูยังเห็นเวลาบีตาดนาบางอย่างลาบีเต็งกันวัวบีบีสุราเน่ที่บอกกูเรื่องมาอาลูจุลลุดอาบีละจาวงยูยารอมาละแต่ยูนิฟอร์มวัวดาบียูนิฟอร์มวัวบีตัวยันดียูนิฟอร์มยันดาวงกูยูอามาเด็กเอ๋อที่มาปะโคมมาตาดนาจาวงยี่ยาวลาบีซาบีเอ็นเน่ไปคุยลุลุมพี่บุเชื่อละ ยังฮันโนยตาวันนี้ตาดนาวงโอ้ใช่ไหมพวกแม่รู้ตาวันต้องมีวันสวยวันมีวันดีดีมันใช่ยาวละนายยาสวยยาสวยยาตู้วันเนี่ยตู้ท่านเนี่ยจ้าเด็กแก่เราวันนั้นมาเลยแต่เราอยากรู้เทนี่เราพิจารณาเด็ดนะบ่วันท่านมาไม่ได้อยากรู้มาไม่ได้เชื่อนะดาราดูรู้เลยดูยินเดียมเนาะพิจารณาสัตว์เดียร์จีอันนี้สัตว์เดียร์เต็มปีตัวบีปีตัวบีสุดแล้วดูอาลูตาวันปีตัวบี จ้องไทยมีอันยิ่งซะไทยสายอยู่เวลาอะไรจะมาดาวน์ซะท่านมาละจ้องปีมาดาวน์ซะท่านมากูว่าตัวจ้องปีรู้สึกยังไม่ชิลรู้สึกปีอยู่บ่รู้ไม่รู้ชิลปีนี้เดือนนี้เพี้ยนเชื่อละปีนี้เสียงเพี้ยนดอกเชื่อละปีนี้รู้เสียงตันนี่องค์จูซ่าจะมากว่าจีน่าเกล้าก้าวมี เออเราอย่าหันมาดีพยายามมาเอาลูกดาวน์ยาเลยเอ็มนั่นชี้จู่ก่อนเนาะจะรู้เรื่องจุดีบาลเลยจะรู้บาลว่ามันเลยตาดนาวงมาท่ามันเลยเชื่อไม่เอาบ้างพยายามสิกรมยาจีอาชีดารู้ตาดนามาตาวันเนี่ยสิเดตาวันเป็นยังกันจะดูรันเนี่ยวิบัตินะดูรันตาวันเป็นคู่ละ การนาดูราสุราปริยัติสาเปริตินอันปูชาจินโกเลตินเมตินเลติเมตินยูจินเลพชิเมปูชาจินเลชิเมเอราปริยัติดาวอ๋อพี่น้องวิปัสสนาดูราสุราโกโกไรยังก็ดอดะโมหะโกยะในบ้านแม่พ่อแม่เมาพิวในองโกไรสิลาสมาริปิญญาดิจินจังอาชุดะเอราวิปัสสนาดูราดูราบันเนปยาเอราตาดนาเยจาวอ เช่นนั้นตาดนาโตยันเนี่ยพี่โอ้ยปริยัติตาดนาปริบัติตาดนาปริเวดาตาดนาสุรปริยัติปริบัติตาวนักขู่ก็ไม่เจียนปริเวดายาบ้ามันละไม่ยาลูกที่มีมาลูกมีอะไรเช่นสารีดาเปลี่ยนนี่พูดอะไรบ้างได้ตะโคจะบูมีอะไรปริเวดาไม่ยาวดู ทำไมอันนี้อีกอย่างหนึ่งต้องส่งขันซะกูไม่ยากหรอกเอาจังซาบูดาบาดาลีพินเชื่อละไซบูสเวบูดาบาดาอเมริกาบูดาบาดาบูดาบาดาหน้ารอสีบายเทียบบาดาในงานเนี่ยเชื่อจริงเราจะใช้ในงานเนี่ยเชื่อตัวเสียสิ่งก็เอาเนี่ยมาบีอะบ้าสุดต้องจะคนละกองอะไรสิ่งเดียวเฮ้ยกวนยังอังกงเล่นละขันท่าเดียวตัวบ้าละ เจสันนี่เล่นเล่นเล่นมันรู้นี่จะยันน่าจะอากงลาเกตัวเราตัวบ้องเนี่ยไงฮึลาทำยังอากงเล็กขันโอ้พ่อสูเล่นเล็กขันได้ไหมเอ็นชาไปเลยก้าวต่อได้ไหมอาหม่ามันติดกูฮึนี่ได้เจ้ามาเอ็กขันนี่แหละกูรอเชิงตั้มมาไปทาร์เลยตุลุลลาเรนช่วยมาเอ็มขันนี่เนาะไม่รู้อาลุงตัวงามเอาเนาะเออ ผมมันนั่งไม่จีนี่เลยปกติเราสิตัวตัวพี่เราฟูจะนกกระโดดจะพี่เปียละอันเบ็ดเลยไม่รู้เป็นตัวจะต้องเจ้าต้องเจ้าตัวอะไรเขาบีบาลูบตัวอะไรไม่เลยโยกอะไรเปลี่ยนเดือดสูรุ่ง
ฮ่างาจ้าเลยเสียรออีเอี้ยอะไรมาลูกบอกเลยเนาะเสียรออีท่านไหนล่ะลูกท่านไหนมู้เลยพอเบี้ยตู้ดอมท่านไหนน่ะเม็นจะมาอีกองบ่รู้ลุ้มเลยโตดาตนายอมว่าดาตนาบ่ฮู้ลูกชินน่ะเออเสียรอตั้วกระโดดดาดาเม็นกุตุยะเลยเออง่ากะแลดิมาจ้องหยอกล่ะเม็นเม็นจุยะเลยตะนี้กูลุลิง 900 จุ้ยเลยเทนโลลูจ้องลาพี่เฮ้งห่าวชิงช่องนี่โลပြောว่าเสียเฮ้งห่าวนี่ง่างาเสดนาเนี่ยจุ้ยล่ะเสดนาเปี่ยวไม่ลงเนี่ยกองบ้าเป็ดยะเลยหึเป้พยาบูลงงานเนี่ยมางานเนี่ยไม่ใส่หูเนาะไอ้พยาบูลงงานกองนี่แหละပြောจินเลยลูกยางว้าช่องลุบพี่แล้วประสันยะอยู่ไม่ลงเนี่ยศาสนาเป็ดเลยหึ ဒီလူတွေအဖက်တို့ဓမ္မဂရိကအသက်တူတယ်ဆိုတော့အဲ့ဒါခင်ဗျားတို့စီမှာရှိလာတဲ့အဖက်တွေအကုန်လုံးဒီမှာရိုက်ခတ်ခံနေရတယ်ဒီလူအုပ်ကြီးကဖြတ်ဝင်လာကြတဲ့ဒီဓမ္မဂရိကတွေအကုန်လုံးယောဂဘေးကဘောင်းဆောင်ရဲ့ရိုက်ခတ်ခြင်းကိုခံနေရတယ်တော်ရုံတောင်ရစစ်စတန့်ပါဝါမရှိရဘူးလေရှောက်ရှောက်ပြောချင်တာလို့ဆိုနော်အဲ့ဒါလို့အဲ့ဒါခွန့်လို့နော်ခွန့်လို့မတတ်တတ်ဆိုဒီလိုပဲပြောချင်
ဘုန်းကြီးပြန်လှုပ်ချင်ကြတာထင်တယ်တဘောပါလားတို့ဖရာသာသနာကတကိုးကိုးကြတာလားဘုန်းတော်ကံတော်ကိုးကြတာလားဘာကိုးကြတာအဆုံးမအဆုံးမရနိုင်တဲ့နေရာသွားအဆုံးမရအောင်ယူအဲ့ဒါသာသနာရှင်းလား ผมมาสกาดองบ่เปียวနိုင်တော့ဘူးအကုန်သွားသမျှသူထွဲပြီးပြုံးပြီးအဲ့ခံနေရတာကြာတော့ဘိုင်းဘိုင်းလဲရောအခုချိန်ဒီမထနိုင်မကြခင်ဘုန်းကြီးပြန်လောက်ရတော့မှာပါမပူပါနဲ့သဘောပါလားပါပါဘာမှမသိဘုံမသိဘာမသိမင်းတို့ရံကောဟာတွေအတော်ပေါ်တယ်လို့နော်အကြီးကိုကြီးပရိစိတ်ဆိုလဲအိုးအိုးစိတ်ကြတာဒါငငယ်တုန်းကအယောင်းဝယ်လာရင်တွေ့ဘူးလေဟာစီးတာဘာဟုတ်တော့ဆိုပရိစိတ်တာဟာလေကြီးကိုကြီး ရန်ကုန်ဟာမြို့ကြီးသားတွေဆိုငါအထင်ကြီးနေတာနော်အထက်ကိုအဲ့လောက်နဲ့လာဘန်ဘတ်နဲ့မရဘူးသဘောပါလားပါပါဘုရားအယမ်းယုံလွယ်နေလို့မဖြစ်ဘူးဘုသူကိုဘုသူအားကိုရမှာသဘောပါဘုရားကျမ်းမာကြီးကောင်းကျင်ကိုယ့်အကိုဂယုဆိုင်လမ်းများများရှောင်ရင်များများတောက်ဝမ်းမအောင်ကြိုးစားဟမ်သဘောပါလားပါပါဘုရားရှင်းရောရှင်းရလား พญาอัตตาหิอัตตโนนาโทเบตะโกရှင်ก็มาลงไม่ไปไหนมุพญาต้องข้องไก่ยินสีวกขอราวันชุ่ยยินสีวกขอราพญาต้องอုံพั่วไม่ยายเบเด้งยามะเลยชื่อเลยล่ะพี่อ่ะตบบ่ล่ะอะอย่างมึงเอาอาลุลาနိုင်น่ะงาก็ตุ้ยไม่คันနိုင်มุอะแล้วตู้เฉิงเนี่ยตู้ไปตุ้ยมั้ยลูกก็ชื่อเนาะใช่ครับเอออาลุติถ่ามาอาจารย์หม่ำมาอาจารย์สินเจ๋มมา တချို့ကလာသေးတာအရှင်ဖျားမကြိုက်မှန်းတော့သိပါတယ်ငါကြိုက်တာမကြိုက်တာပြောတာမဟုတ်ဘူးဟင်အခုခင်ဗျားတို့ကြုတ်အကြိုက်လုပ်ပါလို့ပြောနေတာလားဟုတ်ပါဘူးမဟုတ်ပါဘူးဦးဇင်းတို့ကလေဖျားရှင်အလိုတော်ကြဆိုတဲ့စကားတောင်မကြိုက်လို့မသုံးဘူးရှင်းလားရှင်းပါဘူးဘုသူ့လိုချမှာမဟုတ်ဘူးကိုယ့်အကိုသိရမယ်ငါတို့ကတော့ဘုသူ့လိုချမှာမလုပ်နိုင်ဘူးရှင်းလား ဖះကဒါကောင်းတယ်ဒါမကောင်းဘူးဆုံးမထားတယ်ဆုံးမထားတဲ့အတိုင်းကိုကြိုက်တယ်လမ်းကိုရွေးဖះလည်းဒီတိုင်းပဲကြိုက်တယ်ဟမ်ငါပြောတယ်ဆိုတိုင်းအမှန်မယူနေဖះမဆိုးဘူးလားဆိုးပါဘူးရဲရဲတောက်ဖះရှင်းလားရှင်းပါဘူးတဘောပေါက်သလားပေါက်ပါဘူးဘုသူ့ကိုယ်ဘုသူအားကိုရမှာလဲပေါက်ပါဘူးအဲ့တော့ကြည့်နော်လောကအမှန်တရားကိုမသိကြရင်လောကဖတ်စာကိုမဖတ်တတ်တော့ အခေယမပါတဲ့စာကိုမကျွမ်းကျင်တော့လိင်သမ्या ခံရတယ်နော်အကန်းနေတတန်စရာလုံးအကန်းသွားသွားနေရှင်းလားရှင်းပါပါဘုရားအဝိဇ္ဇာပစ္စယာရှင်းပါပါဘုသူတို့ထောက်စရာမရှိဘူးနော်မသိတာပါလေရန်လုတာကတန်စရာတခွင်လုံးတို့ဘသူအုပ်ချုပ်တာခံခဲ့ရလဲ အဝိဇ္ဇာအုပ်ချုပ်တာခံခဲ့ရတယ်အကောင်ဆိုလဲမသိပါဘူးအကြောင်းကျိုးမသိပါဘူးအမှားမှန်မသိပါဘူး
Loga pasa, mapata. Shina. Gaumi ji. Yahanaba, loga saba, palaido, tire, te awade, will be through Judy. Dokhan. Take on. Do you know Balo Malelu? Baloya Malelu, la Dokhanelu, who did not take the boja? Shina. Don't let Alana Bauma. Tadana Tawani, Tana Lunida, Matana Imanu. Did name alone, I didn't look up. ตุ๊มยาจุ้ยแล้วละกามซาวตุ๊มยาหลู่เด้ซนซ้านเนี่ยละมะทันเช็ดเนาะกูๆๆเออดีมาอชุ้ยตีนนี่บีเมดีจุ้ยจีอองโลกูๆๆเมซ้องมาโหถ่าละติงกากูอ่ะกูซีวายเลยลุ้มไม่เอาอย่าหันซุล่ะฮะกูอ่ะกูชาโหถ่าบาเลยซุดาดิยะฮะลิซียะฮะมาเพิ่มจีน่ะดล่ะเออตุ๊มยาโหหลู่ท่าละโหดเด้ตุ๊มยาหลู่ละซ้าติมาโหดีบ่มาอชุ้ยสิเด้ Judy is Judy. ยูทาไปเองเนาะเปลี่ยนไปอ่ะมั้ยจริงนะล่ะ บารหุมาโดอฉอมโลจิมใช่เนาะใช่ครับจิยะฮันนะบะจูดีดาวน์เนี่ยพี่เราบาโลอ่ะมั้ยเออวิปัสสนาดุระกันนะดุระตาวนมันก็ရှိတယ်นะคู่ရှိတယ်กว่าเลยสรุปอาရှင်พะเอ้อแล้วอจีนฮ้อยงเนี่ยตะบี้เราไม่ตีได้หูพะ เออกันนาดุระဆိုတာဘယ်လိုတာမျိုးတာဝန်မျိုးလဲဝိပဿနာဒုระဆိုတာဘယ်လိုတာဝန်မျိုးလဲဘယ်လိုကျင့်ကြာမှာလဲတပည့်တော်တို့အသေးစိတ်သိအောင်ဆုံးမှာပါအာကန္နာဒုระဆိုတာတော့ငါဖျားသင်အန်ထားတဲ့ဂါထာမန္တန်ပိယိတ်ဓမ္မခန္ဓာတွေကိုကြက်မှတ်ရမယ်ဟုတ်ပြီနော်အဲဒီဟုံးကတော့စာနဲ့ရေးမသိမှာဘူးနှုတ်တိုက်သင်တာပါပဲအခရာမပါတဲ့စာတွေသင်တာပါပဲဟုတ်ပြီနော် တော့အဲ့ဒါကနှုတ်တိုက်သင်တာဖြစ်တဲ့အတွက်အခရာပါတဲ့စာလို့ပဲမှတ်လိုက်ကိုယ်တိုင်ဖတ်ရမှာအခရာမပါတဲ့စာရှင်းလားရှင်းပါပြီအဲ့တော့ပရိယတ်တွေသင်အံကျက်မှတ်ရမယ်ဝီနီတော်တွေကျက်မှတ်ရမယ်အဘိဓမ္မာတွေကျက်မှတ်ရမယ်သုတ်တန်တွေကျက်မှတ်ရမယ်အဲ့ဒါကဂန္ဓာဒုရကိုယ်တိုင်လည်းကျက်ကိုယ်တိုင်လည်းသင်ယူသူများလည်းပို့ချအဲ့ဒါဂန္ဓာဒုရခေါ်ရဲကွာအဲဝိပဿနာဒုရဆိုတာကတော့ ငါဖျားဟောကြားတဲ့ဒေသနာတွေကိုမှတ်သားပြီးတော့ကျင့်ကြံအားထုတ်နီးယူပြီးတော့ကိုယ်တိုင်သီလသမာဓိပညာနဲ့ပြည့်စုံအောင်ယံကကုံအောင်ဒေါသကုံအောင်မောဟကုံအောင်အားထုတ်တာအဲ့ဒါဝိပဿနာဒုရာဆိုတော့အဲ့ဒီထဲမှာတကယ်ချင်းတိရောက်ဖြစ်တယ်ဟောဒီမောင်နီပေါ့လေနော်ဒီမှာမောင်နီနဲ့မောင်စိမ့်ချထားတာဟုတ်နော်နော်အဲ့တော့မောင်နီကတော့အရှင်ဘုရားတဲ့တပည့်တော်ကအသက်ကလည်းကြီးပြီ ဂါထာတွေမန္တန်တွေကျက်နေလို့တယ်တပည့်တော်ဓမ္မခန္ဓာတွေကျက်ဖို့လေတပည့်တော်ညံမမိဘူးခင်ဗျာဟုတ်ပြီနော်အဲ့တော့တပည့်တော်တရားအားထုတ်နီးလေသင်ပေးပါရှင်ဖျားသင်ပေးလိုက်တဲ့အတိုင်းတပည့်တော်ကောင်းစွာတရားကျင့်ကြံအားထုတ်ပါမယ်ခင်ဗျာဝိပဿနာဒုရတာဝန်ကိုထမ်းဆောင်ပါမယ်ရှင်းသလားရှင်းပါပါဘုရားသူကဘာတာဝန်ထမ်းဆောင်ပါမယ်ဝိပဿနာဒုရဘုရားရှင်သင်ပေးလိုက်တဲ့အတိုင်းသူကျင့်မယ် ဟုတ်ပါလိုက်အာမမန်းနေခံတရားအထုံနီတောင်းတောင်းတော့ဘုရားရှင်ကိုရောမြတ်ကြီးကကမ္မထံအတုပါကမ္မထံပေါ့လေအာနာပါနာကမ္မထံအစရှိသည်ဖြင့်သင်လိုက်မယ်ပေါ့ဘာကမ္မထံသင်တယ်လို့တော့စာထဲမှာပါပါဘူးအဲ့တော့ဝိပဿနာသင်ရရင်တော့ဝိပဿနာမှာမပါမှာဖြစ်တာအနေစာဒုက္ခအနတ္တလက္ခဏာကြီး၃ပါးတော့မပါလို့မဖြစ်ဘူးဟမ်ဒါပေသင်္ခါရသင်္ခါရဆိုတာအကြောင်းကြောင့်ဖြစ်လာတဲ့အကျိုးတရားအလုံးဟာ အနိစ္စမြဲသလားမမြဲဘူးလားအေးမြန်မာလူလို့ဆက်မှာအကြောင်းကြောင်းဖြစ်လာတဲ့အကျိုးတရားအလုံးမမြဲဘူးတရားအလုံးကဖြစ်ပြီးရင်ဖြစ်ပါရဲ့ကြည့်လေခန္ဓာဘယ်နှပါးရှိလဲခန္ဓာပါးရှိတယ်ဩမာဒီခေပေါ့ပေါ့မှန်ဒါအဘိဓမ္မာခေဟမ်ကြည်စံခန္ဓာ၅ပါးမြန်တောင်းတောင်းပေးပြီဆိုသွားတာသူ့မင်္ဂလာတောင်အကုန်လွတ်မရဘူး ကြည့်စမ်းလှုပ်သွားကြတာတော်တော်တာပဲเนาะကျွမ်းတယ်သူတို့အခရာနေဟမ်ရူပခန္ဓာဝေဒနာခန္ဓာစုံနိုင်မှုလွယ်သလားသာသနာတွင်းမှုစုံနိုင်တာဘုဘောမထင်နဲ့အဲ့ဒီခန္ဓာတွေဘယ်မှာရှိတော့ရူပခန္ဓာပဲသဘောရှိတယ်အေးဖောက်ပြန်တဲ့သဘောရှိတယ်လို့အခရာကသင်ပေးလိုက်တယ် အခရာမပါဘဲနဲ့မျက်လုံးပိတ်ပြီးတော့ကြည်ဘယ်လိုဖောက်ပြန်တာတို့ဖောက်ပြန်တဲ့သဘောဆိုတာဘာတို့အဲ့ဒါကြတော့ခင်ဗျားတို့ကျုပ်တို့အခရာသမားတွေပြောလို့မရဘူးဟမ်
What is the ball? The ball is the ball, baby. You're the ball. It's not what I'm saying. Huh? Era, ekram about it, sir. Not little. Ekra, Emma, I come with the name, who come here? Sina. Sapata, you know, Sadabi, but in it. Era, ekra, patata, sapata, da mo. Loka pasa u patama sata de kor. Shina. Tabo bodra. Era yo, be the washi. Era palace of Gogu pa. Toro biota who. We don't have the washi. I cannot have a gang out of badra. Yo jammy my bogo that was badra. Dasa madina. Pelu don't go goji. สาเรตินทาอยู่เนี่ยตะเกเมียนน่ะไม่เข้าได้ผู้โหอักขรามันไม่ใช่ผู้ตันตันไม่ใช่ผู้เอ๊ะเออโหอ่ะกาจี้ตองปุ๊บหลอกยีไปแล้วไม่ได้หรอกโหอักขรามันบาแล้วไม่รู้ผ่านมะเลยใช่ล่ะตะบ้อปอกดล่ะครับเอ๊ะอักขรามันบาได้สาขันธะตะบ้อนี่โลกตะบ้อนี่โลกมันตีอัตเตปัญญานี่ตะบ้องนี้ใช่ดีดิเอ๊ะ สาเรมาอธุบิวตินายเนี่ยตะบาตานักบาตาตะกานะนักกานะบ่เปียก้องเซนเลตะคู่ปิ้วปี้จ้ําอยู่นายยงเนี่ยมหาไม่เสร็จหลุเปล่าดาบาเปียตบอบาดล่ะไม่เสร็จหลุเปล่าดาบาเปียไอ้บาตาสะเปเชลิดซวยไม่เลยซ้ํามาเมเอ๊ะอำมันตี้โบหลุเนาะทุเมงลาสิงคอเนี่ยบ่ดูแล้วบ่มาไม่ตัดผู้หลุเปล่าปี้ดาจีนะล่ะครูดูแล้วผัดตรงผัดเส้ อาโลกุบัวฉีนี่กูตีอ่องเปล่าอกงเค้าเนี่ยรู้จุ๊ดโลกผัดสาวอตุผัดนี่จ้ะอภัพมั่นอ่องจูซาเอ๊ะตบอบาดล่ะครับเออพ่อเปียนเนี่ยตบอสู่ดาบาแล้สู่ดาเราก็กูจั่นสีพี่แล้วนี้မျိုးสงเนี่ยจี้อ่ะมาอุตุเมงคลาเมียนแก่เนี่ยนี้เค้าเนี่ยรู้เปล่าๆแล้วเค้าเนี่ยรู้เนี่ยใกล้ฉิมมาใกล้ชินล่ะชินครับคันซ่าได้ตบอมัดซ่าได้ตบอแก่มัดซ่าเราเค้าเนี่ยรู้มัดตัดได้ญานชื่อไม่ชื่อ What is the ball? The ball is the ball of your baby. Eh? And are you the Malay Yabada and the Loma Mada Gomada of your Benama machine? Oh, what they mean, Yashini, I say. Brain the gown, that Bura, do jump your energy, Yari de Boni. No? Do yet, they bansanda canema. John Little Gown sheet. เออจองเล้ตะกองဝင်ထွက်တော့နောက်จองเล้จองมาเล้ตะกองကจองจี้เล้จองငယ်เล้ตะกองထပ်มวยတော့သူ့ခန်းနဲ့ဝင်ဖို့อ่ะอ๋ออจี้တော့ဝင်เสียอ่ะပေါ့ရှိတယ်ငယ်ဝင်เสียမရှိဘဲနေဦးမယ်ဆိုအပေါက်သေးလေးတစ်ပေါက်ထပ်ပေါက်တယ်အဲ့ဒါအုံနောက်တစ်လောက်ကောင်းတယ်လူอ่ะငါထားတော့เนาะ รัสเซียเยอรมนีเยอังกฤษเยอเมริกันเยคั่วอยู่จ้ะบ่าวซุดีแท้มาตูหมัดท่าได้ชีสปยาได้สิมาเว้เนาะน่ะชีสปยาสุดาดาคอมพิวเตอร์โลสกาเนี่ยบอกดาเนาะหมัดหยั่นปยาได้สิมาเว้เนาะตูหมัดตูมี้ท่าดาอู้นอกแท้มาสิมาซุคั่วพี่ชาจ้ะบ้าด้วยหึเชิญล่ะดาเพียงณะลงแน่คั่วชาดาเพียงเบยอ่ะหมัดเอ๊ะ เอ้าแล้วกูก็กูเสียจะจุ๊บเลยไม่เปล่าดาเอกรามมาบ่าတော့ไม่เปล่าดาพูชินล่ะเอกรามมาปามาดาเปล่าลูกย่ามาปาลูกเปล่าไม่ย่าดาดิตะบงนี้สิเดจีนัดล่ะจีนัดครับดาหมดเตียก้องเซมมาเดเออเค้าเรียกดาผัดตัดอองจูซาเนาะลาเมเนี่ยส่วนอีเลยต้อมมาบ่าจีขันธ์5บะนะบ่าขันธ์5บะดาเอกรามมาตินท่าดา ตลอดเตียวิปัสสนาอาถุเวปกูก็เอกรามาตินท่าได้สาชุออกมาล่ะขันธ์ตะบอชุออกมาครับอ๋อไอ้จ้ะเอกรามาปาได้สาผ่าရှင်းล่ะရှင်းပါပြီအဲ့တော့ဒီမှာဒီယဟန်ကเอกราတွေနဲ့စာတော့မကျက်နိုင်ဘူးဗျာတဲ့မျက်စိကမုံနာကထိုင်းเนาะညံကလေးနေပြီမကျက်နိုင်တော့ဘူးတပည့်တော်เอกรามาပါတဲ့စာပဲဖတ်တော့မယ်ဆိုဘုရားနာကံပဋ္ဌာန်းတောင်းတော်တဲ့ထွက်တရားအထုတ်ရှင်းသလား तू बेसा दो पट, एक राम बारे सा,
Now the name of the Yogaro, Nenele Tutang, Nebun Yar, Tetem Yem Yet, Tete Jojo, Pipun Yar. Oh, Doro Satan, I did it, Satan me. No, at a Bariati Wong of West, how may Paya? Amabandi Kanga, Bido, the Karen Sari thing. About to go, Josa, I don't like Donne, don't need so you met to a Sacha Boni Pila. Baboni? Sacha Boni, my Nene Yamabu. Jawong Aya, Sacha. Blau. Jawong Aya, Oleja, Sala Chad. เสียจีဖြစ်သွားပြီဟုတ်ပြီနော်ဟိုတော်တယ်သွားပြီးတော့အခရာမပါတဲ့စာဖတ်တဲ့ပုဂ္ဂိုလ်ကလည်းဖျားရှင်ထံကကမ္မထာတောင်းတရားသွားအလုပ်လိုက်တာတနစ်တဝါတောင်မကျွတ်ခင်ပဲကိလေသာကုန်ခံရဟန္တာဖြစ်သွားရှင်းသလားရှင်းပါပြီသူပဲစာတတ်သွားတယ်အခရာမပါတဲ့စာဖတ်တတ်သွားတော့သူသိသွားပြီခန္ဓာဆိုတာတကယ်တော့ယုတ်တရားနဲ့ รูปขันธ์ဆိုတာဖောက်ပြန်တတ်တဲ့သဘောအစုဖြစ်ပြမှုပြန်ပြောရူပခန္ဓာဆိုတာသိဉ္ဇခန္ဓာဆိုတာသင်္ခါရခန္ဓာဆိုတာပြုပြင်တတ်သောသဘောအစုဖြစ်ပြမှုဝิญညာနဲ့ခန္ဓာဆိုတာ သိကြံတတ်သောသဘောအစုဖြစ်ပြမှုတကယ်ရှိတာခန္ဓာဘာနှပါအကျဉ်းချုပ်လိုက်တော့ယုတ်တရားနဲ့နန္တရားနဲ့ယုတ်နာနှပါပေါင်းလိုက်တော့ခန္ဓာဘာနှပါခန္ဓာငါးပါးဖြစ်ပြီးရင်ဘာသစ္စာသိတဲ့ဉာဏ်ကဟောသူကသိသွားပြီမေကသစ္စာနဲ့အမှန်သိသွားတော့ဒီခန္ဓာဘာမှာရာကရာကဆိုတဲ့လောဘလာအောင်မလားဒေါသမောဟ ราคะโทสะโมหะกုံลุยะหันนาจีဖြစ်သွားဖြစ်သွားတော့ဟိုစာချဆရာတော်လည်းသုံးနှစ်เนาะစာချဘုန်းကြီးဖြစ်ဒီတော်တဲ့ထွက်သွားတဲ့ယဟန်ကလည်းဝိပဿနာဘုန်းကြီးဘုရားထံကဒီဒေသနာတွေတောင်းတောင်းပြီးပြန်လာရင်တော်တဲ့ရောက်လာရင်သူ့စီမှာနိခံသူ့အရေးအောက်မှာအားထုတ်ယဟန်နာတွေဖြစ်ကြဟုတ်ပြီနော် နေ့တိုင်းနေ့တိုင်းတဝါကျွတ်တိုင်းကျွတ်တိုင်းသူ့တပည့်တွေကကျွတ်တန်းဝင်ကျွတ်တန်းဝင်ပြီးတော့ဘုရားဖူးခြင်းနဲ့ဘုရားကြောခြင်းနဲ့ဆိုအေးသွားသွားသွားဘုရားကြောမဆိုသွားကြောကြီးကြအတ္တိတိရှိကြေကိုလည်းမင်းတို့ကြောကြဟုတ်ပြီနော်ဘုရားရှင်ရဲ့လက်ဝဲရံလက်ရရံလက်ဝဲရံ40လက်ရရံ40ရှင်သာရိပုတ္တရာရှင်မောဂလံဥဆောင်တဲ့ယဟန် 80ပြီးတော့ဘုရားပူဇာဖူးပြီးအတ္တိတိရှိချေကတော့ဘီရင်ဒီတဲ့သူတို့ဆရာတငယ်ချင်းစီလာကတော့ကတော့ဘီရင်ဒီတဲ့သူတို့ဆရာတငယ်ချင်းစီလာကတော့ကတော့တော့ဆရာဘုန်းကြီးဟေးမင်းတို့ဘယ်ရလာကြတော့တပြားတပြားတို့ဘုရားထံကကမ္မထာတောင်းပြီးတော့ဒီလိုတို့ပဲတောထဲမှာသွားအထုတ်တယ်အဲဒါတပြားတို့ဆရာစီမှာကမ္မထာသင်ယူအထုတ်ခဲ့ပါတယ်ဘုရားအခုဝါလာကင်းလို့တော့ဘုရားထံကိုတပြားတို့ဘုရားဖူးရင်လာပါတယ
โอ้อีๆๆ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 
ဲ့တွေပုံများနေပုံများနေတော့သူ့စိတ်ထဲမှာဘာဖြစ်မလဲနဲအဲ့ဒါအိတ်တမစ္စရိယလာပြီဘာလို့ဆိုသူအခရာပဲတတ်တယ်အခရာမပါတဲ့စာမတတ်ဘူးဘုရားဟောတဲ့ဓမ္မခန္ဓာထဲမှာအိတ်တမစ္စရိယအပြစ်ပါမပါဟမ်အိတ်တမစ္စရိယအကျိုးအပြစ်ပါမပါပါရင်သူကသူသိရမှာပေါ့ဒါပေမဲ့မသိဘူးပညာရှိအိတ်တနော်ပညာမဲ့အိတ်တထင်ရှားတယ်အဲ့ကောင်မလကကောင်မနော်အခုမှဘာလုတ်ပြီးချမ်းသာသွားတာဟုတ်လို့ဟုတ်ပုံမှမမရဘူးသူများမျက်စောင်းထိုးထိုးပြီးတော့ဟမ်မဲ့ကရွက်ကနဲ့ပြောတာပညာမဲ့အိတ်တပညာရှိအိတ်တကြတော့ကောင်းစေခြင်းလို့ပြောတာလို့လို့မထင်ရှားဘူးသူ့ကိုယ်သူအိတ်တဖြစ်လို့ဖြစ်နေမှလဲမသိဘူးကိုလာပြီမင်းတို့ဘုသူပြဲတော့အရှင်ဖျားရဲ့တန်ငယ်ချင်းပါဗျာမင်းတို့ကဘာတွေသင်လာကြအောင်နေစမ်းမအောင်
Lebara sih dia gada dapai dong ya awak macam ni ni kau siapa tu bahasa la, dia ni kiri dia la la, mesti mana kiri dia la la, we ni ngajar dia la la, ni ke ngajar dia la la, biar kita tumbuh dia la lobi, tu dah tu mian aku cakap cakap, biar mana dia la, tinju dia la, petang ya la, halau kau bi, siapa? Kan lebara sih dia gada dapai dong ya awak macam tu ada luar, dapai ni bola jila aku, lama dia udik aku lama ngasung mana, mana? ลงล่ะพวกเราตังเงินสู้เลยวันที่ยามมาเจ็บปุ๊บยานาเจ็บตัวนั่นดาวมาตัวกระโดดยิ่งน้อเฮ้ตู้รู้ไปเลยงาเรื่อยไปบ่งาเรื่อยเลยตู้รู้ไปบ่เชียนละตบบ่เบาตัวละได้ไหมเอ็กซ์ล่ะพันนี่เลยปุ๊บกูยิ่งน้ำเลยเชียนละตบบ่เบาตัวละเอ็กซ์ล่ะเรียนล้านสองลูกไม่ยาวบ่ได้เลยตีไปเจน่ะบ่ จีน่าตั้งละมันเจลส์พี่ละเนาะไอ้ตามิสยาเวนลาบีบาดเจ็บหรอที่กองบาดเจ็บไม่บาดเต็นลาลาเราไม่รู้เบี้ยวซะเงาหนี้เกี่ยงกันยาเต็นลาตั้งละวินิงกันยาเต็นลาตั้งละเป็นกระตุ้งบุ๋นเต็นลาตั้งละบริเวณขี้ยาตรงนั้นคนนับเบี้ยวซะเบ็ดดิบเลยว่าเดี๋ยวเราชูเดี๋ยวเรามาส่วนไหนจะดูกันมาบ้าบ้าบ้าโดนโดนโดนโกงพี่เอ๊ะตัวตัวบริเวณขี้ยาตรงนั้นคนนับมาโซดาบ้าบูไม่เงี้ยเชื่อมาเบี้ยวซะส่วนไม่มาเดี๋ยวเอาไม่รู้
进来嘛，嗯，哎，一个的嘛，不要紧，收嘛。哎，一克拉里的龙舞，东恰的人，一克拉嘛把那三舞，一克拉的龙的那啪嗒嗒的，咱送要把的，进来。这龙呢，这咱收不着，听不对吧呢？俺们伢子这得收不了，听不进呢？哎？但是别人别人特别别人是骗我们老男人别人是这个咱们错不了。我说也喊我看他是的哭了露出的话为你准备的我真的为你准备的哭了去为你要为你再找他啥。然后就也喊今天哭了都在塞娃塞娃娃老鸡的不顾还敢不顾了他哈鸡了都让他娃娃去的。过程我看他的话先别啊。哎，你不顾意啊！先别在面上记得哩。我话别喽，俺都三点半的，三点半、三点半，我们都要上阿娃。那为你阿为读不喽喽，伢拉的嘞，没得。多少男的嘞？哎，都是伢们。行了，啊，我喽喽，先别，三点那都搞你。先别，三点半的，一克拉么把那三罗什么比？行了。表给也不嘞，爷奶嘛嘛刚批给也不，哦，啥的老大比，马路都老严的嘞。哎喽，不会有罗马为地的，哦，都埃克拉那啥为大大，嗯，埃克拉嘛把那啥，嘛大下不，边家大干的马路，边家西，边家西干的，边家先批奥就大家。大家我这样哪有哪嘛啦哪的带地上落嘛地的带嘞这样没咱们变家先骗嘛这那个啦这不好办的啦对嘛也还得要你等一下到这样你都阿斗阿斗你那都阿斗的路路的没路的路路家哦这话就变咪也还哪里骗变咪培养多阿哥家变咪弟弟是这个咯都是阿多阿哥格罗巴米阿拉罗姆雷德贝里波拉伊拉，你讲巴扎路龙何必拉比？那个话，等个钱，等药钱，侬不要多。行啦，哎啦，巴萨嘛拍得人。江某阿雅啥吃？嗯？德贝德巴尼，米阿西西的，多多，都萨嘛拍得，巴萨。这个都是刚才写的说哦王大姐啊嘿给几家他不理把地他上回变了家了那些都没有了地不理把地电笔也不理把地阿托我们挂哎呀地不理把地给呢不理把地哈嘞没别走不不理把地给你不理把阿托我别走的啦后面干嘛他这样不都是要当作了不要是要当作了都不理把地把作比的行啦大伙人都拿不了哎，看那把那三天嘛，三大的路天里了，接那个啦。哎喽，
Priyati Dadanata Mulan Dadanaya Mula. Priyati Kengwalu Yamala. Priyati Kengwalu. Tekena Dusa Dadesu, Priyati the Magule, Damutama Pitalu. Priyati the Magule, Damutama. Bandi Dobeku, Benyashi, Yahan Damanedi. Ekan, Okan, Nedawa, the Kudo, Priyati go then you. Tweberi Bure di. Priya, Priba di Hudo Dadana, Tawan, Nayagu, Tansound or Mui. ตบอบอกได้เออลาบซีโอ้เนี่ยตัวเราจริงนี่แหละซ้อมมาอุ้มไปเนี่ยရှင်းน่ะเนาะเออတို့ဘုရားသာသနာတော်တွေဝင်ကြတယ်ဆိုတာသာသနာတော်ရဲ့အနှစ်သာရသည်တန်တရာရှေးเจ้าလားတန်တရာပြเจ้าလားဒီအဲ့ခဏမှာပါတဲ့စာဖတ်ထားတဲ့တော်ရရဟန်ကြီးကတန်တရာပြန်ပြီးပြီးသူကတာဝန်ကျေပြီနဲ့သူ့အတွက်လက်တာဝန်ကျေသလိုအများအတွက်လက်တာဝန်ကျေတဲ့ပညာရှင်ကြီးဖြစ်နေပြီ ရှင်းနော်ခုဒီမှာကသူကပရိယာလေးတစ်ခုပဲလို့ວ່າသေးတယ်ပရိပတ်ပါပြီလားပါပါတော့ဘုရားရှင်ရဲ့အဆုံးအမအနှစ်သာရဖြစ်တဲ့ရာဂကုံရဒေါသကုံရမောဟကုံရတန်တရာစခန်းတတ်ရဖို့သူသွားနိုင်ပြီလားမသွားနိုင်ဘူးဒါဖြင့်သူတာဝန်ကျေပြီလားကျေနေတယ်လူကကျေနေတဲ့လူကိုပြဿနာလို့ဥမယ်အဲ့ဒါမနဲ့ပြန်မဆက်ကြလို့သဘောပါသလားအဲ့ဒီမှာဘုရားရှင်နဲ့ဘယ်လိုဆက်ပြီးတော့စခန်းသွားမယ်ဘုရားရှင်ကဘသူ
ကောင်းပြီခန္ဓာဘာနှစ်ပါးခန္ဓာငါးပါးဘယ်ချိန်ကြည့်ကြည့်မြဲတာတွေ့မလားမမြဲတာတွေ့မလားဖြစ်ပြီးတော့ဘာသစ္စာတိတဲ့ညာငါမေကသစ္စာလာရင်လောဘဒေါသမာနမောဟမာမာနအိတ်တာမစ္စရိယတွေလာအောင်မလားမလာရင်တိတာကနောက်ခန္ဓာမလာတာကသစ္စာဘယ်နှချက်ကိုက်အေးကဲတို့သစ္စာလေးချက်တပြိုင်တည်းကိုက်မှဒါလေး တန္တရာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေမလျော့မပေါ်စားသောသတိမလျော့သောဇွဲလုံးလာလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ခင်မှာအခရာမပါတဲ့စာဖတ်နိုင်အောင်ကြိုးစားကြလို့တိုက်တွန်းရင်းနဲ့နားကြစို့